ဟုတ်ကဲ့ပါခင်ဗျာမကြခင်ကကျင်းပခဲ့တဲ့65နှစ်မြောက်ကရင်နီပြည်တပ်မတော်နေ့ကြားပြည်နယ်ဖူဆိုမြို့နယ်ထဲမှာကျင်းပအပြီးအခုလိုကရင်နီမျိုးသားတွတ်တဲ့ရေးပါတီ KMPP ခေါင်းဆောင်ကပြောလိုက်တာပါဒါညှိချရမဟုတ်ဘူးဒါဟိုစားနိုင်ငံရေးစကားပြောနိုင်ဖို့အတွက်ကျွန်တော်တစ်ဖက်နဲ့တစ်ဖက်တင့်မခကြအောင်ကျွန်တော်လောဆယ်အပစ်ဥစားရရဆိုင်ထားတယ်ကယင်းဒီတမတော်နေ့ကိုအဖွဲ့ခွဲတွေဖြစ်တဲ့ကာလာလာတာနဲ့တခြားလက်နက်ကိုင်အဖွဲ့တွေလည်းတက်ရောက်လာနိုင်ခဲ့တာကိုအောင်မြင်မှုလို့ဆိုကြပါတယ်ကယင်းဒီတမတော်နေ့ကိုနှစ်စဉ်ဩဂုတ်လ18ရက်နေ့တိုင်းကျင်းပလေးရှိပါတယ်ကယင်းဒီမျိုးသားတွတ်တဲ့ရေးပါတီနဲ့အစိုးရတို့ဟာ2012ခုနှစ်မတ်လ12ရက်နေ့မှာအပြစ်ခတ်ရစေးရေလက်မှတ်ထိုးခဲ့ကြပါတယ်ဒါပေမဲ့တနှစ်ခွဲနှီးပါကြာလာတဲ့ဒီကနေ့အထိအပိသက်ငိမ့်ချမ်းရေဆွေးနွေးပွဲကတော့မဖြစ်လာသေးဘူးလို့ပြောနေကြတာပါခင်ဗျာကျွန်တော်မောင်တူပါ